career ကနေရော connector အချောင်းကိုလေ့လာមဲပေါ့เนาะဒါ connector တွေမှာဘယ်နှစ်ခုရှိတော့ဆိုတော့ straight line connector ရှိတယ် right angle connector ရှိတယ် rounded right angle connector ရှိတယ်နောက်ပြီးတော့ edit and car ဆိုရှိတယ် okay အဲ့တော့ဒီမှာအလုံးဖြစ်တယ် straight slide connector lines တွေကတော့မြင်းချောင်းပေါ့ straight ဆိုတာဖြောင့်တန်းနေတော့မြင်းချောင်းနေဖြောင့်တန်းနေတော့မြင်းချောင်းနေနေဆက်နေသူတို့တစ်ချက်နေလားနေတော့သူတို့မနေခင်မှာဒီမှာ ဒီခုဆွဲပြတဲ့ drawing ပုံတွေကိုကြည့်ကြည်လိုက်နော်ဆွဲပြတဲ့ drawing ပုံတွေဆွဲပြတဲ့စာတွေကိုကြည့်ကြည်လိုက်ဒီချိန်မှာဆွဲပြတဲ့ပုံတွေမှာဘာမှမဖြစ်သေးဘူးသူ့ကိုយុយလိုက်တာ ਨੇ អូသူ့ကိုយុយလိုက်တာ ਨੇ အကုန်လုံးဒီမှာ베 ಡ ောင်လေးတွေပါ handle လေးတွေကိုកုန်បေါ်လာတယ်เนาะเนาะ စေ e းမွေးတဲ့ဟန်တဲလေးတွေဒီမှာအကုန်ပေါ်လာတယ်ဒီမှာလည်းပေါ်လာတယ်ဒီပေါ်ဖက်ချ်ဒီမှာလည်းပေါ်လာတယ်ဒါကဘာလို့လဲဆိုတော့တစ်ခုနဲ့တစ်ခုဆက်တွေ့လို့ရရတယ်ဆိုပြီးတော့ပြောတာပေါ့နော်ဥပမာဒီနေကြောင်းကိုဆက်တွေ့လိုက်မယ်ဆိုရင်တို့ဒီချက်နေမယ်ဟောတို့ဒီချက်နေမယ်အားဒီသားတို့ကဆက်တွေ့ပြီးသားဖြစ်သွားတယ်ဟုတ်ပြီနော်တို့ကဘာလို့လဲဆိုတော့ straight line ဖြစ်တဲ့အတွက်ဟောဒီရမယ့် point တွေရမယ့် point တွေဆက်တွေ့မြင် straight line ဖြစ်သွားတယ်ပေါ့နော်ဒီလိုမှဒီ point လေးကိုပြန်ပြီးတော့ချိန်ညှင်ရတယ်ဆိုရင်တော့ဒီမှာ shape tool နဲ့ရွှေ့လို့ရရတယ် shape tool နဲ့ပေါ့နော် เออเซตูนี eh? ่แหละอ๋อဒီဘက်တွေပါလေရွှေ့လိုက်လို့ရတယ်ဟုတ်ပြီเนาะ sorry ဒါကဒီပုံပုံကိုရွှေ့တယ်ဟာโอเคเนาะဒီຫຍາတွေကိုအနေထားတွေကိုလေပြန်ပြီတော့ပြောင်းလို့ရတယ် အဲစီတူးနဲ့ယူလိုက်ပါစေဟောဒီမှာအောက်ဆုံးဒီနေရာကိုရွှေ့မယ်အဲဒီဘက်ကိုရွှေ့မယ်အခုနောက်ညောင်းလေးပါလိုက်လာမယ်စင်အဲဒီလိုမျိုးကွန်နက်တာတွေကိုအလေးလှုပ်လှုပ်ရရ အဲ့တော့ကွန်နက်တာလောက်တော့မခင်းရပါဘူး။ဒီဟာကကွန်နက်တာကိုယူလိုက်မယ်။ object တွေမှာ line change နေရလေးတွေပေါ်လာမယ်။အဲ့ဒီနေရာလေးတွေမှာနှိပ်ပြီးတော့တခြားဒူရီယော object နဲ့ဒူရီယော object မှာတစ်ချက်နေလိုက်ရင်တို့တို့ကခုဟာ straight line နဲ့ချိန်သွားမယ်။အဲ့ဒီနေရာကိုပြောင်းနေတယ်ဆင်တော့ shape tool ကိုယူပြီးတော့ပြန်ပြီးတော့ရွှေ့ပြရမယ်။ Okay no?